အခုဆက်လက်ပြီးတော့မြို့ရွှေဆင်ဆဲအမှုပညာဆင်လာကြီးမားခဲ့တဲ့တခိုင်လုံးရွှေအေးမြင့်ရဲ့အကြောင်းကိုတော့ခိုင်မူကျူကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ မြို့မလာကျော်သူဘွဲ့ရွာသားကြီးစိန်ပီရာရဲ့မြင်းငယ်ဆုံးဖြစ်ပြီးယဉ်ကျေးမှုဝန်ကြီးဌာနအကြံပေးပုဂ္ဂိုလ်စိုင်းဆရာကြီးဦးစိန်လှမောင်ရဲ့တမိငယ်ဆုံးဖြစ်သူမြို့ရွှေဆင်ဆန်းမြမတုခုမအနှုပညာရေးနဲ့ဖတ်တွေ့ကြီးပင်လာသူဖြစ်တဲ့သူမကတော့တခိုင်လုံးရွှေအေးအေးမြင့်ပါရဲ့ရှင်ကျေးဇူးရှင်မိဘများနဲ့ဇာနေမောင်ဘွားစစ်တီတော်များတမိတို့ကိုအားပေးကြတော့ကျေးဇူးရှင်ပရိသ
ဒီအကပညာတွေကိုတက်မြောက်ပြီးတော့ပရိသတ်ကိုရှော့ပြေးတင်ဆက်ရတာတွေဟာအင်မတန်ပါမိရိအရာနဲ့မှာလဲလို့မရပါဘူးဒါကြောင့်မလို့တခိုင်လို့ရွှေအေးမြေဆိုတဲ့ မင်းသမီးဘွားကိုအင်မတန်မှကြည်နူးကြည်နမ်းမိပါတယ်ခိုင်လုံးရွှေအေးမြင့်နဲ့မြမသူခုမအနုပညာရက်တွေကတော့အတူကြီးပြင်လာတဲ့အဖော်ကောင်းတွေလို့ဆိုနိုင်ပါတယ်မြမကောက်စပြီးတော့ကပြပစ်ခဲ့တာမမအသက်ရှင်နှစ်သမီးလောက်ကလေးကစပြီးတော့ကပြခဲ့တာပါစတင်ငယ်တုန်းကတော့ဖေဖေကအိမ်မှာအမရရလည်းရှိတော်လေအမရရနဲ့တဆင့် မမအေးကငယ်ဆုံးညီမလေးဆိုတော့လေအမရရညီမလေးကိုစတင်ပေးခဲ့ပါတယ်ပြီးတော့ဒီရှစ်နှစ်သမီးလောက်ကနေစပြီးတော့ဖေဖေကနေပြီးတော့ဆီယမ်မအေးယူရီဒေါခင်ညွန့်စီမှာသင်ကြားပေးခဲ့ပါတယ်အမြင့်မင်းသမီးဆိုတဲ့ဂုံဘုတ်ကိုအသက်ငယ်ငယ်ရွယ်မှာပဲရရှိခဲ့တဲ့သူမဟာတခိုင်လုံးရွှေအေးမြင့်ရဲ့လို့ပရိသတ်ရှင်နဲ့ဆွဲကြံပစ်ခဲ့တာ1960ခုနှစ်ကတည်းကပါ မမဆက်ချောင်းတဲ့သမီးလောက်မှာပဲဖေဖေဦးစိန်လောက်မှာမိသားစုနေနဲ့ဖြောပြေတင်ဆက်ခဲ့ပါတယ်အဲ့ဒီခန်းကဏ္ဍမှာတော့ဟိုမမအေးအနေနဲ့ကြာရနေရမှာတာဝန်ယူပြီးတော့ဖြောပြေခဲ့ပါတယ်ဒီအငိတ်ငန်းဆိုတာတော့ကလေးအငိတ်ပေါ့နော်ကလေးအငိတ်ကိုစတင်ပြီးတော့ဖေဖေကရိုက်ပေးခဲ့ပါတယ်အဲ့ဒီကစပြီးတော့ဟိုမမအနေနဲ့အငိတ်ဖြောပြေရေးကိုစတင်ခဲ့ပါတယ်နောက်တော့1960ခုနှစ်မှာတော့
မယုံမြင်တန်ကြမှာအငိမ့်ခွင်တွေကိုရိုက်ကူးခွင့်ရခဲ့ပြီးတဲ့နောက်မှာတော့သူမတို့လိုအငိမ့်မင်းသမီးတွေရဲ့ဘဝတခိထားခဲ့ပုံကိုလည်းအခုလိုပဲပြောပြပါသေးတယ်။အဲ့ဒီခေတ်တုန်းကတော့လေဟိုရုပ်မြင့်တန်ကြမပေါ်ခင်တုန်းကတော့ဟိုအငိမ့်မင်းသမီးတွေကတော့ဒီမန္တလေးကိုနယ်ဒီမှာကကြလာများတာပေါ့နော်။ဒီမြမရုပ်မြင့်တန်ကြပေါ်လာပြီးတဲ့နောက်ပိုင်းမှာတော့ရိုက်ကူးရေးအစီအစဉ်တွေလည်းပေါ
aku sending bi, amiota ama wujani lule, birang supiu kedu mana miago, dolan awam yang kejaran mahuk balasih. Maie. Aici yang sabiro, ni mili mili kena ha, ni ayala lelu mati mare. Kailong shui ee mi ha, nyengwe mawe awam yang kedu mahuk bau. Jangan kau malai, sesuatu yang mulia lirik ini berita yang nyataku tanpa yang kau tuh cipari. Tangguh ya sesuatu kunemaro, pertama zon biasa ini nih, kau tuh kau biasa biasa mah, minta jom menteri tingzon itu papi, minta milih ni mian ni ama, kau biasa pilih ni yang kau biasa malai. Luji soya nih. Eh nama ro, acara top biasa tu mawa, pawai kapya gerapin. Aumian musang jenir itu kain longsui eh mihha. Video zaka ngaga kah mawa, kau sahmi demi pih, tiup sangzuan lego piata guinya gebari. Tujuh lima, lima minit ni mian, tapi aku mesti dia mesti bau ya. Cabe me, ni minit ni bawa aku mesti susun lain tu. Bila mewu senjat punya ya juga, lesen kencing tu tu mah ane ne. Jadi piat song piat yu cegel langgar ro. C, D, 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 C,
ဒီနားမှာတော့လေမြမအကစောင်းပတ်တလာရုပ်သေးတင်တဲ့သင်ပေးပါရယ်မြမအကနဲ့ရုပ်သေးဦးတော့တခိုင်လုံးရွှေအေးမြစ်ကိုလည်းသင်ကြားပေးပြီးတော့မြမအဆောင်နဲ့ပတ်တလာအတီဦးတော့အမကြီးများဖြစ်ကြတဲ့တော့တန်တန်ထီနဲ့တော့ခင်ခင်စုပါနေပြီးတော့သင်ကြားပေးပါရယ်ပရိသတ်များရှင်အခုဆိုရင်တခိုင်လုံးရွှေအေးမြစ်ဟာသူမချစ်တဲ့မြမအနုပညာရက်တွေကို လက်စင်ကန်တင်ကြားပေးနိုင်နေပြီဖြစ်ပါတယ်ဖို့နောက်ဆုံးနောက်ဆုံးဂျာဆုံးဂျန်နဲ့အချိန်တွေမှာရောသူမပါရီလုံနေပါသေးလေဝါရောပြီးနေလားသူသားသူတို့တမိထွက်လာတဲ့အချိန်မှာဒီအခါတော်နဲ့ဒီဆူပြီးတော့ရှောက်လမ်းမှာရှောက်လာတဲ့အချိန်မှာအခါတော်ဆူပေးရတာပေါ့နော်အဲ့ဒီလိုအခါမျိုးမှာလဲဆူပေးပါတယ်ပြီးတော့မတို့ပွဲပြီးသွားတဲ့အခါမှာရွှေဖုံးတော်တိုးပေါ့နော်အဲ့ဒါလေးလဲဆူပေးရပါတယ် โอเคဖြောပြရတော့လေမဟိုထောင်996ခုနှစ်မြမခီးသွားနှစ်ကလေးကလေစတင်ပြီးတော့ဒီဟိုတယ်ကြီးတွေမှာနိုင်ငံသားအဲ့တဲ့တို့တွေကိုမြမယူရအကစောင်းပတ်တလာရုပ်သေးများကိုဖြောပြတင်ဆက်ပေးပါတယ်အဲ့လိုတင်ဆက်တဲ့နေရာမှာလဲစပိန်နိုင်ငံကနေပေးတဲ့ဟိုတခန့်လုံးရွှေအေးမြင့် နိုင်ငံတကာအနုပညာရည်သွေးစုရွှေတစိမ့်စုကိုမရင်းနဲ့ပေးရချင်းမြင့်ခြင်းကိုခံခဲ့ရပါတယ်။သူမကတော့သူမချစ်တဲ့မြမမှုအနုပညာတွေနဲ့ပျော်ပါရင်ဘဝကိုလိပ်ပြလုံလုံဖြတ်သန်းသွားမယ်သူပါ။မြမအမျိုးသမီးတူပီပီမြမအနုပညာကိုချစ်မြတ်လို့တွေသူမရဲ့စိတ်ဝိညာဉ်ကိုတော့သူမရဲ့စကားဇံတွေကနေတဆင့်ကျမတို့တွေထိုးဖောက်မြင်နိုင်ပါတယ်။မြမတို့အနေနဲ့ကတော့ပညာရဲ့ရင်ပွဲလေတင့်ပေါ့နော်။ ဒီမြမယူရအနုပညာဟာမြမလူမျိုးဆိုလို့ရှိရင်ဟိုအနုပညာလေးကိုတော့သိထားသင့်ပါတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီရင်ကျိမှုပြောက်လို့ရှိရင်လူမျိုးပါပြောက်သွားနိုင်ပါတယ်။ဒါကြောင့်မလို့မြမလူမျိုးဖြစ်လို့ရှိရင်တော့မြမယူရအနုပညာလေးကိုတော့သိထားသင့်ပါတယ်လို့မမအေးကပြောချင်ပါတယ်။ဒါကတော့နေမျိုးပလာကျော်သူဘွဲရရွာသားကြီးစိန်ပေရာရဲ့မြေစိုင်းဆရာကြီးဦးစိန်လှမောင်ရဲ့တမိဖြစ်သူမြမရင်ကျိမှုမ